ရှမ်းမလီနမ်ကန်ကကျောက်ဆွေကြီးရဲ့မြေကျောင်းနဘေးအတိုင်းအောက်ဘက်ကရှမ်းရလီတွေ့ရရဲ့တကြီးသမီးတိတ်လာတိတ်ချော်တဲ့ရှမ်းလီမောက်ကန်ကကျောက်ဆွေကြီးရဲ့မြေကျောင်းနဘေးအတိုင်းအတပ်ပတ်ရှိတဲ့ဟဲ့နေရှမ်းလူပြင်းရင်တော့လက်ဖက်ပေါင်းရွှာဆိုတဲ့ရှမ်းရွာကရှမ်းလူပြိုလီသူတို့နှစ်ယောက်ကတိတ်ကိုချစ်ကြတယ်ငယ်စားတွေဖြစ်ကြပါတဲ့ဒါပေမဲ့သူတို့ချစ်ကန်ခေကြရှာပ
ောရမလားဗမာမင်းလူပဲပြောရမလားအဲ့ဒီအချိန်မှာမိုးကောင်းမင်းတရားရှမ်းတို့အကောစဖမိုးကောင်းကမြမပြည်မတွေကဘရင်နဲ့စစ်ဖြစ်နေရလို့ဆိုပါတယ်ဒါကြောင့်တိုင်းရင်းပြည်အခြေအနေကမိမိပိုင်နေမည်ဖြစ်တဲ့ချင်းတွင်းမြေတိုင်းဖောင်နှုံနဲ့ဆန်တဲ့ခဲ့ပါတည်းဒလုံနဲ့လာခဲ့ရမှာတော့မင်းတရားကအဲ့ဒီနေရာကိုရောက်တဲ့အခါညနေခင်းလေးမှပဲရှမ်းမလေးနမ်ခန်းကလေမြစ်ထဲရေစင်းခတ်တဲ့အချိန်လေးနဲ့တိုက်ဆိုင်မိသွားခဲ့တယ်လို့ဆိုပါတယ်အဲ့ဒီမှာပဲညနေရှုခင်းနဲ့နမ်ခန်းရဲ့အလှကိုတွဲမြင်လိုက်မိတဲ့မိုးကောင်းဘရင်မင်းတရားကမြစ်တာတက်ဝင်လို့ချစ်ခင်မိသွားခဲ့ရပါတယ်ဒါကြောင့်အထက်ရွာလောက်စကန်းချရနာချိန်မှာတော့မင်းချင်းတွေကိုတက်တဆိတ်ဆင်းလွတ်ပြီးလင်းရှိမရှိစုံစမ်းပြီးတော့လင်းမရှိကတော်ကားဖို့တခါလေးရက်သက်မှန်အရှိတဲဖြူရာစမတ်ပါဆက်ခင်းခဲ့ဖို့မှားချာဆင်းလွန်းလိုက်ပါတည်းဒါကြောင့်မင်းချင်းတွေကလည်းတိတိစိတ်နမ်ခန့်ရဲ့မိဘတွေအင်ကိုလာရောက်ဆုံဆန်းပြီးအပြုံမန်းတည်သွားတော့နောက်တနေ့မှပဲလာမယ့်ခုနှစ်ရက်မှသူတို့သမီးလာတောင်းမဲ့အကြောင်းရပ်ပါတတ်မှတ်ပြီးတော့တဲဖြူခင်ရာစမတ်ကငပြောပင်ဆိုင်အဆောင်ရောင်နဲ့လှုပ်ပြီးတော့ပြန်သွားကြတယ်ဒီချင်းရတွေကိုနန်းခမ်းလေးမြင်တော့အလန်တကြားဖြစ်ပြီးမိမကိုမင်းလိုက်ရှာမှသူကမိဖုရားလောင်းဖြစ်နေပြီးမိမနှစ်ပါးကလည်းဘယင်းအာနာမို့မလုံဆန်ဝင့်ကြောင်းဘယင်းအာနာဆက်ကလုံဆန်ကဆွခနဆက်မြုခနဆက်မင်းပြင်းမင်းတဲ့တင့်နိုင်ကြောင်းပြောကြပါလိမ့်နမ်ခန့်ကမြအယူမဝိုင်းဖြစ်ရရှာပြီးပေါ့တပတ်ကငငယ်ကလေးကချစ်ခင်ရသူမောက်ကန်တပတ်ကမိမနှစ်ပါးရဲ့မင်းပြင်းမင်းတဲ့တင့်ရမယ့်အရေးနမ်ခန့်ကမြစဉ်းစားရင်စဉ်းစားရင်ကအိုးမနေ့ပြန်ခုနှစ်ရက်မြောင်းမိပါပဲလားဒီနေ့ဘီရင်မေတရားနေမုံးမတည့်မီရောက်လာတော့မေအိုးဖြစ်လို့ရဖြစ်ပါစီတော့ချစ်သူနဲ့အတူလက်မတွဲနိုင်တော့မေအတူတူဒီဘဝတိရာရှင်နာဘာထူတော့လို့လဲဆိုပြီးရှမ်းမာလီနမ်ခန်းတယောက်မယူရဲ့ဆန္နာလားချစ်သူအပေါ်မှာတစ္ဆာရှိရလားမခွဲခြားတတ်တော့မနေ့စောစောမိဘတို့မနှုတ်ခင်မှာပဲတိတ်တိတ်ကလေးနဲ့ချစ်သူရှိရာဟဲမနေရွာကမောက်ကန်တန်ကိုထွက်ပြေးသွားရှာတယ်။မနက်ခင်းမောလင်းလို့အချံရံနဲ့တူဘယင်းမီဒီယာရောက်လာချိန်မှာတော့နမ်ခန့်ရဲ့မိဘတွေခင်ဗျာမျက်နှာမလာတော့တက်ရင်လည်းသိထိုင်းရင်လည်းနေရမယ်ဆိုတဲ့အနေထားမှုမျက်စိပြက်မျက်နှာပြက်ကြောင်ရုံတောင်းတော့နေမှုအပြည့်နဲ့ပုံဘယင်းမီဒီယာမေးစိချလိုက်တော့အကြောင်းစုံသိရပြီ။အိုးမှားကုန်မှာတော့တကားကဲမင်းချင်တို့ဒါလို့ဆိုလေနမ်ခန့်နဲ့မောက်ကန်ကိုအမြန်ဆုံးလိုက်ခေါ်ပြီးငါကိုတော့ရှေ့မှမှာပဲလက်ထပ်ပေးစားစီအခုချက်ချင်းသူတို့နှစ်ယောက်ကိုလိုက်ရှာစီမင်းချင်းများအလုတ်ထက်ရှုပ်ရပြန်ပြီလေများစွာတို့နဲ့နမ်ခန့်မောက်ကန်တို့ရှိနိုင်မဲရွှေမလင်တောင်ဘက်ကိုစံတက်လှောက်ခဲ့ရင်ကချစ်သူနှူကိုရှာပုံတော့ဖွင့်ကြရပြန်ပြီပေါ့ချစ်သူနှူတို့ရဲ့ကဲကြမှာပဲပြောရမလားအကြောက်တရားနဲ့အုပ်ချုပ်ကြတဲ့အနာဆက်ရဲ့စိုးကျိုးလိုပဲပြောရမလားတတိကြီးစံတက်လာကြတဲ့မင်းချင်းတွေကိုချစ်သူနူကခလန်းလန်းကလှမ်းမြင်လိုက်ရပြီတေးကြပြီနမ်ခန်းကိုပြန်လာခေါ်ပြီမောက်ကန်ကိုလည်းဘရင်ဗန္နာလူရဲမှုနဲ့ခေါင်းပြက်ကွက်မြက်ခံရတော့မေဒါကြောင့်ချစ်သူနူကိုကြံရမရဖြစ်ကပြစ်လို့ရဖြစ်ဆိုပြီးအမြင့်ဆုံးဖြစ်နေတဲ့ရွှေပလင်ကြောက်တောင်ကြီးပေါ်ကိုတယောက်နဲ့တယောက်ဆွဲကပြစ်တက်လိုက်ကြတယ်မင်းချင်းတွေကခလန်းလန်းကလက်အကျဉ်ပြလျက်လှမ်းဟော်ကြတယ်ချစ်သူနူဆက်ပြေးတယ်နောက်ဆုံးတောင်းတိတ်လျှောက်ပြီးပြေးစရာမရှိတော့တောင်းကိုလှမ်းကျင်လိုက်တော့မင်းချင်းတွေလည်းတောင်းကြီးကိုရောက်နေပြီကဲစိုင်းရီဒီဘဝမပေါင်းကြရမယ့်အတူတူမထူးတော့ပြီနောက်ဘဝမှာပဲအတူတူပေါင်းကြပါစို့တယောက်နဲ့တယောက်တစ္ဆာပြူပြီးအင်မတန်မြင်မာလာတဲ့ကြောက်တောင်ကြီးဘော်ကနေလက်တွဲခုန်ချလိုက်ကြတယ်မင်းချင်းတွေကဒီချင်းရကိုတောင်းကနေမြင်နေရပေမဲ့မတားဆီးနိုင်ခဲ့ဘူးဒါကြောင့်စင်မကောင်းကြီးစွာနဲ့ဘင်းကိုအကြောင်းဆုံးပြန်လည်ပြီးတော့တရုတ်တင်ကြတယ်ဒီတော့မင်းတရားခင်ဗျာရှူကျုံမေရဖြစ်ရပြန်တော့တာပေါ့စိုးလိုက်ကြတဲ့ကံကြမာတွေပါလားရှမ်းတွေရဲ့ရိုးရတခုမှမင်္ဂလာဆောင်တို့သမီးတောင်းရဲနဲ့အခါကြရင်လက်ဖက်ကြည်တော်နဲ့
ညချင်းတုံးနဲ့သူတို့သမီးရဲ့မိဘများစီကိုတင်နှောင်းကြရတဲ့ထုံးစံရှိတယ်။ဒီထုံးစံကတခြားဒေသတွေမှာတော့မသိနိုင်တော့ပေမယ့်ဖောင်ပြင်းနယ်မှာနေကြတဲ့ရှမ်းရွာတွေမှာတော့ခုထိရှိနေတော့မယ်။ဒါကြောင့်မိဖုရားတော်ကားဖို့လာခဲ့တဲ့မိတရားမှလည်းရှမ်းမင်းတရားဖြစ်လေတော့ငချင်းနဲ့လက်ပတ်ကြည်တော့တွေပါတော်တော်များများပါလာတယ်။ဒါပေမဲ့အသင်လေကွယ်ချစ်မိသူလည်းအသက်ဆုံးရှုံးခဲ့တဲ့အချစ်ရှုံးသမားဘယင်မင်းတရားကပါလာတဲ့ငချင်းတို့တွေနဲ့လက်ပတ်ကြည်တော့တွေကိုပြန်လည်မယူကျင်းတော့တဲ့အတွက်ကြောင့်ချစ်မိသူနမ်ခန့်တို့ချစ်သူနှစ်ဦးခုံချအသက်ဇတိခဲ့ကြတဲ့ကြောက်တော်ကြီးအောက်တဲတဲကမြက်လယ်လောက်ကိုလှိမ့်နေသွားပြီးဝမ်းနဲ့ကြေကွဲစာနဲ့ပဲရေထဲမြောက်ချလိုက်တယ်လို့ဆိုကြပါတယ်။ဘယင်မင်းတရားရဲ့ဝမ်းနဲ့ကြေကွဲတဲ့ဝေဒနာတွေကြောင့်မင်္ဂလာငချင်းနဲ့လက်ပတ်မြောက်ချရာတက်တဲ့မြစ်ကြောင်းနေရာမှာရေများလာတဲ့အမြရေဝဲကြီးတစ်ခုကလည်းပေါ်ပေါ်လာတဲ့တည်းဟုတ်ကဲ့ပါဒီနေ့မှတင်ဆက်ပေးခဲ့တဲ့အကြောင်းအရာလေးကိုမွေရေးရှိသားသူကလည်းယူတင်လေးစားစွာနဲ့ credit ပေးပါရရှင်။နားဆင်ပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးထူးပဲတင်ရှိပါရရှင်။